Hello, guys and girls, ladies and gentlemen, my name is Swan for Guru again. ဟုတ်ကဲ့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 ဟုတ်
တံမိုးတွေလာပါသွားတာအဲ့လိုပဲကျွန်တော်ဒီ YouTube channel လောက်ဝါမယ်ပြီးတော့ဒီမှာကင်မရာတစ်ခုတိဆောက်ဝါမယ် image source ဆိုတဲ့ application တိဆောက်ဝါမယ်ဒါရအောင်ဇက်တိုင်းလောက်ဝါမယ်လောက်သွားတဲ့အချိန်မှာလည်းကျွန်တော်အသေးသေးမိတ်ဆွေတို့ကိုရှင်းပြသွားပေးမယ်အဲ့တော့ကျွန်တော် slide တွင်းတော့တိဆောက်မယ်ဆိုတော့အရင်ဆုံးကျွန်တော်ကဒီမှာမိတ်ဆွေတို့ပုံပြမယ်ဒါ slide တွင်းတော့ဒီပုံစံလေးကကျွန်တော်တိဆောက်ပါမှာထဲထဲကဟာလည်းလုံးဝမကြည့်ပါနဲ့ဒါအောင်ပဲကြည့်ပါဒီ area ကိုပဲပူလေးပါတယ်မထုတ်လိုက်တော့ linear layout တစ်ခုကျွန်တော်တို့ hide လုပ်ထားတဲ့ linear layout တစ်ခုပေါ်ပြပေးတာဒါကကျွန်တော်တို့လုပ်သွားမယ် sliding ပေါ်လာပြီးမှကျွန်တော်တို့ထည့်တဲ့ကဒီ YouTube web browser လောက်တာလေးတွေကိုစိတ်ကူးရင်ရမယ်အခုတော့ဒီကောင်ကိုပဲအလွယ်လေ့လာပါအောင်မယ်အဲ့တော့ sliding drawer ကိုတိဆောက်ပြီးဆိုရင်မိတ်ဆွေတို့တို့ရမှာက sliding drawer အဖွင့်နဲ့ sliding drawer အပိတ်တို့ပါတဲ့ view တစ်ခုကိုတွေ့ရလိမ့်မယ်ဒီကောင် root view တစ်ခုပဲဒါပေမဲ့ view group တစ်ခုပဲအဲ့ view group ထဲမှာကျွန်တော်တို့ button တစ်ခုပါတယ်ပြီးတော့ linear layout တစ်ခုပါတယ်သိအရေးကြီးပါတယ်တေချာမှတ်ပါ slide တော့ကျွန်တော်တို့ရင်းစားထည့်ပြီးဆိုရတဲ့ button view တစ်ခုပါလိမ့်မယ်အဲ့လိုပဲ linear layout တစ်ခုပါလိမ့်မယ်အဲ့တော့ linear layout နဲ့ button တွေကဘာလို့မအောင်ကျွန်တော်တို့ဖော်ပြခြင်းနဲ့ content တွေအားလုံးကို linear layout ထဲမှာလာဖော်ပြလိမ့်မယ်အဲ့ content တွေကဒီမှာဒီ button လေးတွေ camera ဆိုတဲ့ button လေးတွေဒီ area ပေါ့ဗျာဒီ linear layout area ကိုကျွန်တော်ဆက်လက်မှတ်ပြမယ်အဲ့ဒီ slide တွင်တော့အမှဖြစ်တယ်ဒါအားလုံးက linear layout area ပဲဒီဘူးလေးမပါဘူးမပါဘဲနဲ့ဒီအထိကဒါ linear layout area ပဲဘာလို့လဲဒီဘက်ကညာဘက်က linear layout เนาะ slide တော့ area linear layout area ဟုတ်ပြီအဲ့ဒါဒီဘူးလေးရောဘူးလေးကဘယ်အတွက်လဲဘူးလေးကရှင်းပါတယ်သူက hide button လေးကဘူးလေးပဲเนาะ good မိတ်ဆွေတို့သဘောပေါက်မြန်တယ်တော်ပါတယ်အဲ့တော့ sliding drawer တစ်ခုကိုတိဆောက်တယ်တဲ့ထဲထဲမှာကျွန်တော်တို့ view နှစ်ခုပါပြီးတာအသေးပါမဲ့ view နှစ်ခုဖြစ်တယ်အဲ့ view နှစ်ခုက button view နဲ့ linear layout view ဒီနှစ်ခုဆောင်တူနှစ်ခုပါတယ်ကြောက်အဲ့တော့အဲ့ဒီ view နှစ်ခုကိုကျွန်တော်တို့တရားကြည့်မယ်ဆိုရင်အဲ့ view နှစ်ခုမှာ id ပါတယ် button ရဲ့ id ကhandle လို့နာမည်ပေးထားတယ်အဲ့လိုပဲ linear ရဲ့ id က content လို့နာမည်ပေးထားတယ်အဲ့ဒီ handle နဲ့ content ကိုမိတ်ဆွေတို့တရားကြည့်မယ်ဆိုရင် reference လောက်ထားတဲ့နေရာရှိတယ်အဲ့ဒါကတော့ခဏလေးဖုန်းလာတယ် okay အဲ့တော့မိတ်ဆွေတို့ဒီ handle ဆိုတဲ့ id ကို handle ဆိုတဲ့ id button ရဲ့ id နဲ့ content ဆိုတဲ့ linear layout ရဲ့ id ကို reference လောက်ထားတဲ့နေရာရှိတယ်တွားကြည့်လိုက်ပါhandle ဒီမှာ reference လောက်ထားတဲ့ drawer မှာ sliding drawer မှာတေချာမှတ်ပါအဲ့လိုပဲ content ကိုလည်း reference လောက်ထားတဲ့ sliding drawer မှာ sorry ဘယ်နေရာထိုးပြရအောင် content ကိုလည်း reference လောက်ထားတဲ့ sliding drawer မှာကျွန်တော်ဒီမှာတစ်ချက်ထိုးပြမယ် content ကို reference လောက်ထားတာဒီမှာနော်အဲ့တော့ဒီ id တွေမိတ်ဆွေတို့ပြောင်းရင်အပေါ်က id မညီတော့တဲ့အတွက်ကြောင့်ပြန်လာတက်လိုက်မယ်ဒီတော့မပြောင်းပါနဲ့ဒီအရုပ်မိတ်ဆွေတို့သဘောပေါက်လောက်ပြီဒါ sliding drawer ရဲ့အခြေခံပဲဒါတော့ sliding drawer တစ်ခုတိဆောက်ပြီးဆိုအဲထဲမှာ view နှစ်ခုပါမယ် linear နဲ့pattern view เนี่ย linear က linear layout view ဖြစ်တယ်ဒီဘက်ညာဘက်ကဒီအစိပိုင်း pattern မပါအောင်တော့ကျွန်တော်ဆွဲလိုက်ဒီ pattern လေးမပါအောင်အဲ့ပါအကောင်လေးမပါတယ်ဒီတန်တန်အစိပိုင်းပေါ့ဗျာကျွန်တော်တန်တန်ကိုမဆွဲရတာ mouse နဲ့ဆွဲရတာပါအဆင်မပြေပါဘူးသိခံပါအဲ့တော့ pattern နဲ့ linear layout ပါတယ်ဆိုတော့ကျွန်တော်လက်တွေ့သွားလို့ကြည့်မယ် project တည်ဆောက်မယ်အဲ့တော့ name file android application project name ကို all in one နဲ့ဟိုမှာပေးထားပြီအဲ့တော့ 0030_allin12 လို့နာမည်ပေးလိုက်မယ်ပြန်0030ကိုဖြတ်လိုက်ဒီမှာပြန်ပြီးပြန်ပေးမယ် 0030_allin12 မှန်ပါတယ် wifi cooler ပါအာ project တိဆောက်တူကကျွန်တော်နာမည်အချင်းချင်းတော့ကျွန်တော်နာမည်ပဲစက်တိုက်တုံးလို့စိတ်မပြတ်ပါနဲ့ကျွန်တော်သင်္ကန်းတာကျွန်တော်နာမည်တုံးတာပြန်နာမရှိပါဘူးမိတ်ဆွေသင်္ကန်းတာတိုင်းမိတ်ဆွေနာမည်တုံးပါအဲ့တော့ areas android developer school ကျောင်းနာမည်တုံးမြန်ပြီမကြိုက်မဖြစ်ပါနဲ့မကြိုက်ရင်သင်္ကန်းတာမလေ့လာပါနဲ့ကိုဘကူလုံးပြီးကိုဘကူတင်ကန်းတာလေးလာပါအဲ့တော့ next ကိုဆက်သွားမယ် clip back ပြီးတော့ကဘာလုံးပုံစံနဲ့ယူထားလိုက်မယ်ဒီမှာအရောင်ပြောင်းလာလိုက်မယ် okay there we go next ကိုဆက်သွားမယ် next ကိုဆက်သွားမယ် main မှာပဲဒီမှာလဲကျွန်တော်က main မှာပဲဒါက activity နဲ့ java file ဒီအကြောင်းလေးမရှင်းပြတော့ဟို basic concept ဒီမှာကလေးကဒီအကြောင်းလေးကကျွန်တော်ကောင်းကောင်းရှင်းပြခဲ့ပြီနောက်ကျွန်တော်ဘာလုပ်သွားမှာလဲ slide and draw လေးတိဆောက်သွားမှာအရင်ဆုံးကျွန်တော်ဘာမှမလုပ်ခင် emulator ကို run ထားဖို့တော့လိုတယ်။နောက်မှဆိုရင်ကျွန်တော်ပြတဲ့ခါတိုင်းခက်ခဲအများကြီးရှိတယ်။ဒီတော့ emulator ကိုစ run မယ်။ there we go emulator start launch ကျွန်တော်ဆောင်းလိုက်မယ်။အားလုံး app and running ဖြစ်သွားအောင်လို့။ဟိုတနေ့ကကျွန်တော်တင်ကန်းတာတွင်းတာစိတ်ထဲကဘယ်လိုလဲ
မပြောတာတွေပါလာရတော့ကျွန်တော်ရက်လိုက်တော့လေနော်မဟုတ်ဖြစ်ဘူးအဲ့တော့ဒီမှာရပြီကျွန်တော်အဲ့တော့ဒီ tax free လို့ကျွန်တော်ဖြတ်ချလိုက်မယ်ဖြတ်ပြီးထဲထဲဝင်ကြည့်မယ်ဆိုကျွန်တော်ဘာရှိမလဲဆိုတော့related layer ရှိမယ်ဒါမှဒါပေမဲ့မိတ်ဆွေကိုကျွန်တော်တခုပြမယ်ကျွန်တော်ကတိဆောက်သွားမှာက sliding drawer အပြင်ဒီထဲမှာရှိတဲ့ YouTube နဲ့ပတ်သက်တဲ့ layer တွေလည်းပါမယ်မိတ်ဆွေတို့တိထားပြီးကြည့်လိုက်ရင်အဲ့ YouTube နဲ့ပတ်သက်တဲ့ဒီအောက်က screen အတစ်ခုအဲ့လိုပဲကျွန်တော်အပေါ်က sliding drawer layer တစ်ခုအဲ့ layer နှစ်ခုတစ်ခုပေါ်တစ်ခုထပ်နေတယ်လို့မိတ်ဆွေတို့တွေ့ရလိမ့်မယ်ထပ်နေတယ်ဆိုကြတော့ဘာ layer နဲ့တိဆောက်အောင်လဲ frame layer နဲ့တိဆောက်ရမယ်မိတ်ဆွေတို့အသင်ပေးပြီးတော့ frame layer အဲ့တော့ကျွန်တော်က frame layout frame layer frame layout ကဒီထဲမှာရှိတဲ့ view group တွေကိုတစ်ခုနဲ့တစ်ခုထပ်ထားစေနိုင်တယ်โอเค control shift f format ချမယ် save ပြီးကြည့်လိုက်မယ်ဘာမှထူးခြားသွားပြောင်းလဲသွားခြင်းမရှိဘူး main ဝတ်ရှိကျွန်တော်ကအခုမှစပြီးတော့ပြောင်းလဲအောင်လုပ်မှာဘာလုပ်ပါလဲဒီကနေပြီးဆွဲချလိုက်ရတစ်ခုရှိတယ်အဲ့ဒါကတော့ကျွန်တော်တို့ကဘာလဲလဲ sliding drawer ဆိုရဲ layout ထဲက sliding drawer composite ထဲရကြည့်ရမယ်ကြည့်လိုက်ရင် sliding drawer ထဲမှာတွေ့လိမ့်မယ်နော် sliding drawer ဆွဲချလိုက်မယ်အားမကြီးဆိုင်တဲ့ဆွဲချရတယ်မကြမ်း button handle button လေးတစ်ခုပြလိုက်မယ်ဒီမှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲမိတ်ဆွေတို့တရားကြည့်မယ်ဆိုရင် sliding drawer အဖွင့်ပြီးရင် sliding drawer အပိတ်အဖွင့်နဲ့အပိတ်ကြားထဲမှာ button တစ်လုံးပါတယ် linear layout တစ်ခုပါတယ် button ရဲ့ idea handle လို့ဖြစ်နေတယ်အဲ့ဒီ id ကို sliding drawer မှာ sorry handle လို့ဖြစ်နေတယ်အဲ့ဒီ id ကို sliding drawer မှာ reference လို့လောက်ထားတယ်အဲ့တော့ linear layout ရဲ့ idea content ဖြစ်နေတယ်အဲ့ဒီ content ကို sliding drawer မှာအမှားလာပြီး reference လို့ထားတယ်အဲ့ linear layout ရဲ့ကျွန်တော် orientation ကိုတစ်ချက်ပေးလိုက်နောက်မှသူ e-click ကအမှားပြတယ် orientation မပါဘူးဒီကြောင့်ကျွန်တော်က particle လို့တစ်ချက်ပေးရမယ်ဒါဆိုရင်အားလုံး app running okay သွားမယ် good ဒီ channel ထိရောက်ပြီအဲ့တော့ဒီ channel လေးမှာပဲကျွန်တော်တို့စမ်းကြည့်ပြီ good အဲ့တော့စမ်းကြည့်မယ်ဆိုတော့ emulator အစင်တစ်ဖြစ်နေပြီဆိုတော့စမ်းလို့လည်းရပြီအဲ့တော့ bn1 တစ်ချက်လုံးလိုက်မယ်ဒီမှာလာပြီးတော့ဘလူရာတွေခဏဖြတ်ထားမယ်ဘလူရာမဟုတ်ပါဘူး menu system မရောက်ဘူးမရောက်သေးတာကျွန်တော်ဖြတ်တန်းစရာတင်ခန်းလာအများကြီးကြံနေတယ်အဲ့ဒီအများကြီးပြီးသွားရင် menu တင်ခန်းလာရောက်လာမယ်အဲ့လိုပဲ action bar တင်ခန်းလာတွေရောက်လာလိမ့်မယ်မိတ်ဆွေတို့ကျွန်တော် android နဲ့ပတ်သက်ပြီးတီးတင်တဲ့များအားလုံးကိုသိပေးပါမှာဘာမှ twin chain ထားခြင်းလုံးဝမရှိသေးဘူးနောက်တစ်ခုကမတက်လို့ခြံခဲ့တာလုံးဝမဖြစ်သေးဘူးကျွန်တော်မိတ်ဆွေတို့အားလုံးသိပေးပါမယ်မတက်လို့ဟိုခြံခဲ့တာတော့ရောင်းဝဖြစ်လို့ခြံခဲ့တာတော့ဒါမျိုးမရှိသေးဘူးကျွန်တော်တင်ခန်းသားပါအော်အမှန်တော့ပြောကျွန်တော်တချို့ဟာတွေမိတ်ဆွေတို့သင်ခန်းတာမတင်ကောမတက်တာတွေလည်းရှိတယ်မတက်တာမဟုတ်ဘူးလေတော့အသုံးမတက်လို့ဆိုမတုံးလာတယ်ဒါပေမဲ့မိတ်ဆွေတို့ကြောင့်ကျွန်တော်အကုန်သင်ပေးမှာအဲ့တော့ကျွန်တော် handle button လေးကိုတစ်ချက်နှိပ်လိုက် handle button လေးအပေါ်တက်သွားတွေ့ရတယ်မဟုတ်လားပြန်ပိတ်လိုက်ရင်အောက်ကိုဆင်းသွားတယ်ဒါကမှလည်း sliding drawer ရဲ့အလုပ်နှိပ်မှသူကအပေါ်တက်လာတာဒါဆိုကျွန်တော်ဘာလုပ်နိုင်ဒီလဲဘာလုပ်နိုင်ဒီလဲဆိုတော့မိတ်ဆွေတို့မြင်တာအောင်လို့ sliding drawer ရဲ့အဲ့ဒီ linear layout ရဲ့နောက်ခံအရာကိုကျွန်တော်က background ကို FF880 လို့ကျွန်တော်ပြောင်းထားလိုက်မယ်စေပြီးတော့ပြန်တော့ BN1 ပြန်လုပ်ရမယ်။ဒါဆိုရင်ပို့ပြီးတော့တိတာထင်ရှားမြင်သာတည်လိမ့်မယ်။ကဲ။ဟိုဖုန်းကလာလာတဲ့အခါကျရင်ခွင့်လို့ပြကျွန်တော်ကဟိုတခါတလေ emulator အလုံးမလို့ဖုန်းနဲ့ပြအောင်သူကြိုတင်ပြင်ဆင်ထားတာပေါ့။အဲ့တော့ handle တစ်ချက်နှိပ်လိုက်ရင် handle အပေါ်တက်သွားတယ်မယ်တက်ပါ။ Okay တက်ပြီ။ linear layout ကိုကျွန်တော်တို့ဒီမှာကြည့်ရဒါဒီ area ဒီခုအယောင်ပြောင်းသွားတဲ့ area linear layout ရဲ့ area ပဲအဆုံးအယောင်ပြောင်းတဲ့ area နော်။အဲ့တော့မိတ်ဆွေတို့ဘာလို့တရိပ်ထားနေလဲဆိုတော့ဒီကောင်အဖွင့်အပိတ်ရှိတယ်။အဲ့တော့အဖွင့်အပိတ်ရှိရဆိုတော့ကျွန်တော် sliding drawer နာမည်ပြောင်းလိုက်မယ် sliding drawer လို့ပဲ one ကိုဖျောက်ပြီးတော့ id ကိုပြောင်းမယ်။သူ့ကိုလိုက်ကျွန်တော်ဒီမှာလာပြီးတော့ private ဆိုပြီး global တိစောက်ပြီးလိုက်မယ် sliding drawer sorry as come on sliding sliding drawer sliding drawer ဆိုတော့ object ဒါ instant တစ်ခုတိစောက်တယ်လို့ပြောလဲရတယ်။ဒါက declare လုပ်တဲ့အဆင့်ပဲရှိပါသေးတယ်။ကျွန်တော်က reference သွားလုံးရမယ်။sliding drawer ကို import လုပ်ပြီးလိုက်ပြီးရင် sliding drawer ကဖြစ်ပါဒီဆိုပြီးတော့ sliding sliding drawer drawer နဲ့ casting လုပ်မယ် app casting down casting လို့လို့မိတ်ဆွေတို့တွေကဟို java တွေပါကြွကြွချင်းချင်းမတက်တဲ့လူတွေ java အခြေခံလောက်မှလည်း casting မပါဘူးနားမလဲလူတွေကျွန်တော် java စာအုပ်မှာဖတ်ပါပြီးရင်ကျွန်တော်က find UI ID find UI ID မှာတော့ကျွန်တော်တို့ ID နဲ့လမ်းရှာမယ် r.id. sliding sliding drawer 1မဝမ်းပါဘူးပြန်စီမစီခဲ့လို့ဒီမှာလာပြီးလာစီလိုက်အားလုံး okay ဝါလိုက်မယ်ကဲ sliding drawer အဲဒီလိုရှာလိုက်ရင်ဘာရလာမလဲကျွန်တော်တို့ကို r.java file တွေက id ကိုပေးလိုက်မယ်ဒါဒီကြောင်းလေးကိုကျွန်တော်ရှင်းပြခဲ့ပြီ basic မှာเนาะဟိုအတင်ကန်းတာတရားချော်လာပြီဒါအား basic မဟုတ်တော့ဘူးအဲတော့ sliding drawer ကို id နဲ့ရှာလိုက်ရင် id value ရလာမယ်အဲဒီ id မှာကျွန်တော်တို့က sliding drawer ရဲ့ view တစ်ခုဖြစ်အောင် casting ဖမ်းပြီးတော့ preview ကို referencing လုပ်ပေးရတာပဲเนาะ initial line လို့လည်းခေါ်လို့ရပါတယ် sliding drawer ရလာပြီ sliding drawer မှာကျွန်တော်လုံးလို့ရတဲ့အလုပ်တွေက sliding sliding drawer ဒီမှာဆိုမူဝင်းချင်းဒီမှာဆိုသူကပိတ်နေလိမ့်မယ်အောက်ကိုရောက်နေလိမ့်မယ်အဲ့တော့ကျွန်တော်တစ်ချက်နှိပ်လိုက်ရင်သူပွင့်လာတယ်ဒါက drawer open mode လို့ခေါ်တယ်ပြန်နှိပ်လိုက်ရင် drawer ပြန်ပိတ်သွားမယ်အဲ့ဒါဆို drawer close mode ပေါ့အဲ့ကောင်ကိုကျွန်တော်နားထောင်လို့ရတယ် sliding drawer.um
sat on drawer open listener d r a w e r drawer open listener အဲ့တော့ drawer ဖွင့်ရင်ဘာလုပ်ချင်လဲဒီမှာအလုပ်တစ်ခုလုပ်လို့ရတယ်အဲ့လိုပဲ sliding d r a w e r drawer dot sat on d r a w e r drawer close listener drawer close ဖြစ်သွားရင်ပိတ်သွားရင်ဘာလုပ်ချင်လဲဒီ drawer open နဲ့ drawer close နှစ်ခုလုံးကိုနားထောင်လို့ရတယ်ပြောချင်တာ hello ပွင့်လာတဲ့အချိန်ကြီးရယ် hello ပိတ်သွားတဲ့အချိန်ကြီးရယ်ကိုနားထောင်လို့ရတာအဲ့တော့နားထောင်မယ်နားထောင်ပြီး toast message တစ်ခုထုတ်မယ်ဒါမှမဟုတ်လည်းကျောင်း sound file တခုကို play မယ်အဲ့တော့ open ကိုနားထောင်လိုက်ပြီ open ကိုနားထောင်ပြီးတော့ကျွန်တော်တို့ကဒီ class ကိုတကယ်လို့ open ဖြစ်သွားပြီဆိုဒီ class ကို delete ပေးမယ်ဒီ class က override method ဖြစ်တဲ့ on draw open နဲ့တွဲပြီးအလုပ်လုပ်လိုက်မယ်ပြောအဲ့လိုပဲကျွန်တော် close ကိုလည်းနားထောင်မယ်ပြီးတော့နားထောင်လို့အလုပ်ဖြစ်လာတာနဲ့ဒီ class ကိုတရင်လန့်ပေးမယ် class က override method ဖြစ်တဲ့ on draw close method နဲ့တွဲပြီးအလုပ်လုပ်မယ်အဲ့တော့ draw open မှာကျွန်တော်တို့ toast message တခုတီဆောင်မယ် toast make text static method ကိုပေါ်မယ် get application contact drawer x o p e n t d open နဲ့ draw ဖွင့်လိုက်ပြီးလို့ပြောလိုက်မယ်ဖွင့်နေတယ်လို့ပြောလိုက်မယ်ပြီးတော့ toast toast.lang မှာ shop ကိုပဲယူထားမယ်ပြီးရင် dot ဆိုပြီးတော့ကျွန်တော်တို့ show method ကိုတော့ခေါ်ပေးရမယ်ဒါမှပါအလုံးဖြစ်ဘူးနောက်ပဲ copy ကူးချလိုက်တခုပဲကွာမယ်ပါလေ draw close မှာကြတော့ drawer a c l o s e d close ပိတ်ချင်းကိုခံလိုက်ရတယ်ဆိုပြီး passive voice နဲ့ရေးလိုက်တာ good အဲ့တော့ကျွန်တော်စပြီး pn run လုပ်ကြည့်မယ် pn run draw open နဲ့ draw close ကိုကျွန်တော်နားထောင်ထားပြီး draw open လုပ်တဲ့အချိန်မှာ draw open ဖြစ်ကြောင်း toast passive ပြမယ် close လုပ်တဲ့အချိန်မှာ close ဖြစ်ကြောင်း toast message ကိုပြလိုက်မယ် okay ကျွန်တော်စကြည့်မယ်ပြီးတော့ကျွန်တော်အတန်ဖိုင်တစ်ခုကိုချုပ်တင်ပြင်ဆင်ထားမယ် emulator run နေတော့ဒီထဲမှာကျွန်တော်တို့ sound bucket file ရှိတယ် button down wave ရယ် clip mp3 ရယ် click ကိုပဲကျွန်တော်ယူလိုက်မယ်ပြီးရင်ဒီမှာလာပြီးတော့ resource file ထဲက right click တော့ပြီးရင် folder တစ်ခုတည်ဆောက်မယ် resource file မှာ raw raw လို့နာမည်ပေးမယ်ဒါလည်းမဲ့ဆိုလို့တော်တော်ကျွမ်းကျင်နေလောက်ပြီးကျွန်တော်တို့အတန် play ရဲ့အကြောင်းတွေကကစပြီးကျွန်တော် draw open တစ်ချက်လုပ်လိုက်မယ်ဒါဆိုရင် drawer x open ဆိုပြီးတော့ toast message ပေါ်ပြတယ် draw close လို့ရလဲ drawer is close ဆိုတဲ့ toast message ကိုပေါ်ပြလိုက်မယ် sound file play ခြင်းလည်းလွယ်ပါတယ်ကျွန်တော် private sound bom boo sound boo ကမိတ်ဆွေနဲ့မရင်ရင်းဒီပြီးွားပြီအော်ဒါကိုတိတ်မညံ့နေကြတယ်တော့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တိတ်ချတင်ပေးပြီးွားရယ်အဲ့တော့ sp sound boo မှာကျွန်တော်တို့က sound in sound ရဲ့ pr id လိုတယ်အဲ့တော့ id တော့ကျွန်တော်တို့ကintegrate တိကျတိုင်းနဲ့ sound id ဆိုပြီးတိဆောက်ထားမယ်ဒီလိုပဲကျွန်တော်တို့က private မှာဘလို့ private print ပဲ private ဒီ private ရေးရမှာဟုတ်ပြီပြီးတော့ကျွန်တော် sp is equal to new sound sound ဖူးဆိုပြီးတော့ login လုပ်မယ် sound ဖူးမှာကျွန်တော်တို့က method နှစ်ခုဒီ parameter သုံးခုပါတာကိုယူမယ် sound quantity ကို1ပဲထားမယ် noise support မပေးဘူး maximum string ကို5ခု play လို့ရရထားမယ်AU DIY Audio Manager အနေနဲ့တော့ကျွန်တော်က SCIM Stream Music ဆိုပြီးတစ်ချက်ယူထားလိုက်မယ်။ Sound Boo က Short File တွေအတွက်အတန်သေးလေးတော့ကစားတာပါ။ Gain တို့ပါတော့ပါပေါ့နော်။အဲ့တော့ Gain တို့ပါတော့ Keyboard Clip တို့မိတ်ဆွေတို့က Media Player နဲ့ယူနေတယ်။ဥပမာမြန်မာနိုင်ငံမှာ Keyboard ရှိတယ်။ Keyboard တွေမှာ Media Player နဲ့ယူထားရတွေ့တယ်။ဒါတော့မှားပါတယ်ပေါ့ဗျာ။မှားရတော့မဟုတ်ဘူးပြောအလုပ်ဖြစ်နေရဲ့ဒါပေမဲ့ဟိုဘယ်လိုပြောမလဲ။ဟိုယူယူကားလေးနဲ့တွားလေးရောက်တဲ့ခီးကိုကျွန်တော်ဆယ်ဘေးကားလေးနဲ့တွားနေလို့ဖြစ်နေတော့ပူကြီးစီအေးဟိုခီးဝင်ပြီးတာပေါ့ပြီးရင်ကျွန်တော်တို့က SOUND sound ID x equal to ဆိုပြီးတော့ sp.load လို့မှတ်တာကိုပေါ့မယ်ပါရမီတာ3ခုပါတော့ကျွန်တော်ယူထားမယ်အဲ့တော့ပထမက context ပမာကျွန်တော်တို့ play မှာလဲ main.dx မှာဒီ sound ကို play မယ် sound ID ကကျွန်တော်အဆုံးမှာထည့်လိုက်တဲ့ r.raw. ဆိုပြီးတော့ကျွန်တော်တို့ရဲ့ click ဆိုတဲ့ mp3 mp file လေးပြီးရင် priority က0ပဲထားတာလောလောဆယ် support မရှိဘူးပြီးရင်အသေးသေးကိုပေါ့ကိုတွားကြည့်ပြီးပြီးတော့ကျွန်တော်တို့ play လို့ရပြီ sound id လည်းရှိပြီ sound boo လည်းရှိပြီဒီတော့မှကျွန်တော်ကပါလို့လဲ sp sound boo.play play ဆိုပြီးတော့ parameter 5ခုလာမလို့ပါတဲ့ကောင်ကိုယူလိုက်မယ်တော့ sound id ကတော့ကျွန်တော်တို့ရဲ့ sound id ပဲဒီ sound id ပဲအဲ့တော့ကြောင်းပြရမလို့ဘူး left volume right volume တေးတေးတီချင်ဒီမှာထောက်ပြီးကြည့်သူရဲ့ left volume right volume ဘလို့တမန်ရလဲလို့အရင်တော့ရှင်းပြီးွားရဖြစ်တယ်မရှင်းတော့ဘူး priority သူများထက်အရင်မရှင်းဘူး0 looping မပတ်ဘူး0 rate ကတော့1ထားလိုက်မယ်အဲဒါဆို sound boot ကို play နေပြီဒီမှာလဲကျွန်တော်ကတစ်ချက် sound boot ကို play ရဲ့ method ဒီမှာလာတီဆောက်လိုက်မယ်ဗျာ public void ubic public void play sound ဆိုတဲ့ method ဒီဆောက်လိုက်မယ်ပြီးရင်မှာကျွန်တော်တို့ကဒီကောင်အောင်လာထည့်လိုက်အဲ့ထဲမှာ control x နဲ့ဖြတ်ပြီးတော့ okay play ချင်တိုင်းတစ်ချင်း play ချင်တိုင်း play sound ဆိုတဲ့ method ကိုခေါ်လိုက်ရမယ်အဲ့တော့ play sound sound method ကိုခေါ်လိုက်ပြီးဒီမှာလဲကျွန်တော်တို့က play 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 sound ဆိုတဲ့ method ကိုခေါ်လိုက်ပြီးအဲ့တော့ save ပြီးတော့ bn တစ်ချက်လုပ်ကြည့်မယ်အားလုံး app running ဖြစ်လားမဖြစ်လားလို့ဖွင့်ရင်လည်းအတန်လာရမယ်ပိတ်ရင်လည်းအတန်လာရမယ် okay down go ဖွင့်ပြီ
အတန်လာတယ် click နဲ့ပဲမေးစလို့မကြောက်ဘူးတန်ချေပေးမယ Oh. ်ပြိပြီအဲပြန်ဖွင့်ပြီ There we go ပြိပြီ There we go အတန်လေးကြားရနော် good အဲ့တော့အတန်ကျွန်တော်ကြားလာပြီဒါကျွန်တော်လိုချင်တဲ့အချက်ပြီးသွားရဲ့တော့ဒီတင်ကနာဒီမှာရက်မယ်နောက်တင်ကနာကျရင်ကျွန်တော် custom တော့တည်ဆောင်မယ် custom တော့ဘာလို့ပြောတာလဲ okay custom တော့ဒါကိုပြောတာဒါကိုပြောတာဒါမျိုးလေးဖြစ်အောင်လို့နော်အခုကအပေါ်အောက်ဖြစ်နေတယ်ကျွန်တော်ကဘယ်ညာတွေလို့စတိုင်လေးကြားပါအောင်တော့တည်ဆောင်မှာအဲ့တော့နောက်တင်ကနာမှာတွေ့မယ်ကျေးဇူးများတယ်ပါ wifi cooler ပါ code domain.com ပါ